ဟုတ်ကဲ့ဒီကနေ့ကတော့တေလိုပြတ်တဲ့တွေ3ယောက်ဟိုလောက်တာပါလေနော်ဟုတ်ကဲ့သူကဦးကြီးရဲနောင်ရဲအုပ်ရနောင်ဆိုးရဲနောက်ပြီးတော့အကြောင်းကကာလမ2ယောက်နော်အဲ့ဒီ3ယောက်ကိုဆက်ဖို့နောက်တစ်ခါဟိုအဖြစ်ရင်ကျွန်တော်တို့အချိန်ရရင်တော့လောက်အောင်နောက်ပြီးတော့သူအဆင်ပြေရင်တော့လောက်အောင်ဟိုတစ်ချိန်တော့မစစ်ရသေးတဲ့ CCTV ကင်နေဆိုတဲ့ကိုရောင်နောင်ထေးဝင်ကြရခဲ့အဲ့ဒါကိုစပါမယ်နောက်ထပ်ဒီကနေ့ကတော့ကျွန်တော်တို့အရင်အချင်းကတင်ထားတဲ့အာမခံပေါ်ကြီးကိုအောင်ကြီးတို့အာမခံတို့ရှောက်လဲချက်ကိုကျွန်တော်တို့နှုတ်တယ်စာနဲ့ရေးတင်ပြီးတော့ပေးရမှာပဲအဲ့ဒီရှောက်လဲချက်ကတော့ဖွင့်ဖွင့်ရင်းပေးရမလားပြီးမှပေးရမလားဆိုတာဒါတရားပြရဆုံးဖြတ်ခဲ့ပြီးစာကျွန်တော်ထင်ပါတယ်ပြီးမှပေးရမယ်ဒါဆိုအာမခံဒီဘက်မို့တော့ပေးရတယ်ရတယ်အဲအာမခံတော့ချက်ချင်းတော့ဟိုရှောက်လဲချက်ပေးပြတာနဲ့ချက်ချင်းတော့မဆုံးဖြတ်ဘူးနဲ့ဒီနောက်တစ်ချိန်ကြည့်တော့ဒီလိုစဉ်းစားမှာချက်ချင်းလဲပယ်မယ်မဖြစ်ဘူးချက်ချင်းလဲအမိချပြီးပေးမယ်ဆရာဟောတယ်ဟုတ်ပါတော့မလာရင်ဘူးသားဆရာဟုတ်ပါတယ်ခင်ဗျရေဟုတ်ရအောင်ဆက်ဒီနေ့စစ်မဲ့ location နေနေရဟိုတရားတွဲခံထားရတဲ့ရှင်းနေနဲ့အမှုဖွင့်ခံထားရတဲ့ရှင်းနေတွေဖြစ်နေတော့လေဆိုတော့တခုမှများအဲရောမဟုတ်ဘူးခင်ဗျတို့လေဥပဒေအရာကြီးကတရားစွဲမခံရသေးဘူးလေမခံရသေးဘူးလို့ပြောတာပေါ့ဗျာเนาะအဲ့တော့ तू ကဥဆောင်ချက်မှာဟိုတည်လို့တည်လို့ဘက်ကတော့နော်ဟိုကတော့ရွန်းတူအောင်မှာတော့493နဲ့တိုက်ပြီးဆက်ရတာပေါ့ဗျာနှစ်ဖက်မှာတော့တရားဆွဲခံရတယ်ဒါလည်းရှင်းနေလို့ရှိတယ်ပေါ့နော်ဆိုတော့လေအဲ့ဒီအပေါ်မှာကျတော့တော်တော်လေးထူးခြားတာကိုဒီလိုမျိုးအမှုစစ်နေတဲ့နှစ်ဖက်ရှင်းနေတယ်အဆွဲခံတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဆရာအတွေ့အကြုံကဒါမျိုးရှိခဲ့ဘူးလားအဲမရှိခဲ့ဘူးဗျာတခုတော့အရင်ကဖြစ်ဖြစ်နေတာအဲတစုံတစ်ခုကတော့ဒါကတော့ဟိုကျွန်တော်တို့ဥပဒေတက်တဲ့အနေနဲ့ကတော့ဟိုနှစ်ဖက်စလုံးမှာလည်းတွတ်ဆုပ်ခြင်းတော့ရှိမှာမဟုတ်ပါဘူးနော်ဟိုတရားစွဲခံရတဲ့ဥပဒေရှင်တွေရောတရားစွဲခံရတဲ့ဒီပဲရှင်ကျွန်တော်တို့အမှန်တရားကိုရှာဖွေတဲ့နေရာမှာတစ်ခါတစ်ခါမှတော့ထူးခြားဆန်းပြတဲ့ကိစ္စလေးတွေရှိတာပေါ့နော်အဲထူးခြားလေနောက်ဆုံးကြရင်တော့ဟိုပွင့်လင်းလာတယ်နော်အဲ့ဒီပြတ်ဖို့ပေါ့နော်ဘယ်လို